era bawa surah. Jauh itu lo orang biasa ya, semua naik. Bawa di mewu sih, minum aja juga ada bawa surah. Jauh kat sana kami udah minum minum juga. Tapi di ni macam lo, lu bawa na bawa. Ayahan bawa, pelajaran bawa, pijak bawa, ayah bawa. Asal sih dia bawa ni, tuzah juga. Bung bawa ni, niaga sih. Eli bung bawa niaga, niaga mah. Bawa tu punya jambul. Kita lu, lu bawa dulu kapan ni jadi buku ni. Lu bawa buku yang jee. Biasa kalau yang jee kan, mana utara jangan bawa, tunggu bawa, loga tu mih, loga tu mih, loga jee mah, mana utara. Luda sudah bawa, ya bu, dong lepa, ya kene, kene, ada banyak jodoh ada ni. Luda jadi bongdo, bong bawa, bong tanah ada ni mama. Luda bawa, dah mesti ye, banyak jodoh ada ni, luki. Luni, jawab atau tak jawab tu, cek, atinya boleh, jadi apa? Luda bong luka, luda tanah. Kudu kau mungkin nyuci biro kilo mana? Pudana kudu mah aku duri kilo dua dalam kudu kilo mana? Pudana alon siapa alon kaya? Elok lupa lupa kah? Kudu kau mulu layak biro kudu kilo mana? Pudana suwe ya pudana kau mulu kilo ya pudana. Ayam lupa wah yang kiri yang kanan. Elok waktu ye tamu. Kita lo tundang lah soalnya. Lupa aja dah je tuju. Dan wujud tu dalam yang sensitif. Eh lupa aja kan mah. Lupa surah. Banyak lupa aja kan dah le. Dan mesti dah le. Mee, kita lo baca kena piora sih. Alu le nale le om piora ye. Dana mu sila mu bawa nama mu surah. Kau mu kudu diri. Lupa lupa aja kalau le. Mee, bawa telis sambung pita bawa turuge bawa dana tidak bawa nak belum nak belum. Nabi, nacana, nabi cakap sura. Kamu sizi itu, piwa kanzane, kana. Ini kana mata boleh mesibu, jebole mesibu. Nah, kalau ia tidak tahu sambuli, jawab muli, ini ada pemu pemu mesibu. Sini nama tu mesir itu. Ini bukan nadi kamu sizi itu, kanzaya ni ya tetap sedep. Dana mungkin mesibu, tidak mungkin mesibu, bawa nama mungkin mesibu. Erok, jemaah bisura, oh biro semua ni, jemaah bisura garo. Santa maban ni benih jauh biro. Tiada orang mesti, kamu kau mesti dia yes, kalau ijan. Tapi hari mana dana mu tidak mu bawa nama mesti. Erok, dana tidak bawa nama sura. Kudo kamu ni jadi elok itu, elok ni dah. Lupa, lupa nak, lupa apa sih? Tapi kalau lupa yang kau mah, dana mu sura, sehingga jadul biro aje. Saya mesti dia dulu, saya cuci dia, bos saya mesti dia dulu, bos saya pilih, ni dia mesti dia dulu, ni dia mian pilih, sahun ni pilih awak, kunci cawan pilih, mimpi lo si dia si dia mian pilih, ada kena. Ini jangan alam nyuman ni, di lupa wan, luda bawa wan, lupa si dia, lupa ni. Yang lain sampai dah tu dia bung lima, ini jangan alam nyuman lupa. Kalau sahun ni mian pilih, kena. Nampak? Mian dia. Tasha juga alumyo, mana? Jangan kahne alumyo. Hidup dana ni, dia tahu dana ni. Ni apa? Pulau ni yang kata. Tetapi la, lu mau lu loka mahve. Tu biasa tadi lu ni, tu sakur ni lu ni, tu biasa biasa sogar ni lu ni, muda biar ni lu ni, china ni zaka biar ni lu ni, kongtai ni zaka biar ni lu ni, sengkian bobi ni lu ni. Tapi yang lu mau lu loka mahve, sih ni. Tapi ini dia buih. Sedar juga ada yang tidak bingung ke zaman lama, yang tidak tahu zaman apa. Ini apa dia? Lupa apa bersih. Elok, dan bukan bersih dia lupa apa. Kebanyakan tak cemerlang cemerlang, kebanyakan usah kujen pun tak boleh cemerlang, kebanyakan mereka sokar cemerlang cemerlang cemerlang. Abu dah lebih jauh cemerlang, China ni sekarang lebih jauh cemerlang. Asal sih tuh, no? Tiada tiada tahu sah jauh apa dia cemerlang. Lupa apa dia? Tama terlepas lo, tidak lo, tu juga lo bawa lo ni macam, aku tu mana macam itu. Dunia terlepas, gaya terlepas tidak tu juga ni, lo bawa mana ni? Gaya terlepas tidak tu juga ni macam,
မတူရကဲဘုံတွေမှာကုသိုလ်ကောင်းမှုဆိုတာမရှိနိုင်ဘူးပဲလူဘုံလူလောကမှာခုနကဒါနအမှုတွေရှိနိုင်တယ်သီလအမှုတွေရှိနိုင်တယ်တောက်တာဘာဝနာမှုစိတ်ကိုတည်ငြိမ်ရင်းကြအောင်ပရမဇာဒုတိယဇာတတိယဇာနဲ့အဘိညာဉ်တွေရရှိတည်တတ်အောင်ရေရှိုးနိုင်တယ်မိုးပြန်နိုင်တယ်သူများစိတ်ကြံသိနိုင်တယ်လက်မျက်လုံးကဲ့သို့မြင်နိုင်တယ်နတ်နာကဲ့သို့မြင်နိုင်တယ်ဆိုတဲ့အဘိညာဉ်တဘိုးတွေရအောင်အထုတ်တယ်ဓမ္မထကုသိုလ်ဘာဝနာကုသိုလ်တွေဘက်ဖို့နိဗ္ဗာန်ကိုရအောင်လုပ်နိုင်တယ်ဝိပဿနာကုသိုလ်တွေဆိုပြီးတော့ဘာဝနာကုသိုလ်တစ်မျိုးရှိအဲ့ဒီဒါနမှုသီလမှုဘာဝနာကောင်းမှုကုသိုလ်အစုစုသည်လူဘုံလူလောကလူဌာနမှာပဲလုပ်လို့ရတယ်ဒါကြောင့်လူဖြစ်ခိုက်ပါတန်ဖိုးရှိတဲ့ဘဝကိုတန်ဖိုးရှိအောင်ရွတ်ဆောင်နိုင်မှတတိယပြည့်ခုနကဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေကိုပွားများအထုတ်ခြင်းပြုနေမှအာဟုတ္တိကစင်ကြယ်လာအဲ့တော့ဒါကြီးပြောလိုက်တဲ့ကောင်းစီကစင်ကြယ်သောဘဝတန်ဖိုးလို့ပြောတယ်ကိုယ်ဘဝကလေးကိုစင်ကြယ်အောင်နော်ဘယ်လိုစီးကျောကြတယ်ပြောစရာရှိတယ်အဲ့တော့တတ္တဝါအများစုကြီးလိုချင်လောဘသာရှိကြတယ်ဆွတ်လွတ်ခြင်းနဲ့စိတ်ရှိကြတယ်အဲ့တော့လောဘကိုစင်ကြယ်အောင်ဒါနပြုခြင်းဖြင့်ဘဝကိုစင်ကြယ်အောင်စီးကျောရတယ်နော်အလိုလောဘတွေအာတိတွေဝိသမလောဘတွေမတော်လောဘတွေနော်သိုးသောတဲ့လောဘတွေမဖြစ်အောင်ကိလေသာလောဘတွေကိုလုံမြောက်နိုင်အောင်ပေးကံရဲ့လူတိုင်းရဲ့စွန့်ကျဲခြင်း၊ကူညီခြင်း၊ဖိမခြင်းဒါဒါနာနဲ့ဆိုင်တဲ့အလုပ်။နော်။လူမှုရေးကူညီလို့တယ်၊လူမှုရေးကူညီပေးတယ်၊စီဝါရေးကူညီလို့တယ်၊စီဝါရေးကူညီပေးတယ်။ဓာတ်မခေါင်းမနေတဲ့အစာအာဟာရကျွေး၊နေရာမရှိဘူး၊နေရာရှာပေးတယ်။အဲ့ဒါလိုဒါနာမှုတွေကခုနကလောဘဆိုတဲ့ကိလေသာလွဲမတဲ့အပြစ်ဖြစ်မဲ့ကိလေသာတရားတွေကိုစင်ကြယ်အောင်ဒါနာနဲ့စီကြောတယ်။ဒါနာကြောင့်ခုနကလောဘစင်ကြယ်တယ်သီလကြောင့်ခုနကဒေါသဒီဘက်ကကိလေသာအမိုက်အမဲအညစ်အကြေးစင်ကြယ်သီလမဆောင်ထိန်ခြင်းဖြင့်သူများသက်သက်တဲ့အဖြစ်တွေသူဥစ္စာကိုတဲ့အဖြစ်တွေသူများသားများစော်ကားတဲ့အဖြစ်တွေမတန့်ရှင်းသောအသက်ဘဝကြောင့်အမှုတွေဖြစ်လာအဲ့ဒါဆိုရင်မစင်ကြယ်တဲ့ဘဝပိုင်ရှင်ဖြစ်သွားပြီအဲ့တော့စင်ကြယ်တဲ့ဘဝပိုင်ရှင်ဖြစ်အောင်သီလဆောက်တည်ခြင်းဖြင့်ကိုယ်ဘဝကိုစင်ကြယ်အောင်အသက်ဘဝကြောင့်စင်ကြယ်အောင်သူများသက်သက်ပြီးတော့လည်းအသက်မမွေးဘူးသူတစ်ပါးပစ္စည်းကိုကိုယ်ဝယ်ပြီးတော့လည်းအသက်မမွေးဘူးပါလားသူများသားများစော်ကားခြင်းအမှုကိုလည်းမပြုဘူးထိတ်တရနောက်ကပူသားမပြောဘူးကြမ်းတမ်းတဲ့စကားမပြောဘူးခုံးတိုက်တဲ့စကားမပြောဘူးအကျိုးမဲ့စကားများကိုဘာလို့မပြောဘူးဆိုရင်စင်ကြယ်အောင်ထိတ်တယ်ဟုတ်ပြီနော်နောက်ကသေရင်သေရဆိုတာအရင်သေစားနဲ့ဘိမ့်မဲလို့ဆိုတာကလူကမူးရစ်စေတာတူရလားငကုကမှအမှားမှခွဲခြားခြင်းကအလုံးအားနေတဲ့တတ္တဝါနော်အမမကမသိနိုင်တဲ့ပုံပေါ်ရင်အကောင်းဆုံးကိုမသိနိုင်တဲ့ပုံပေါ်ဒီဘူးကြီးတွေ့ဝေစေတဲ့အတုံးဆေးဝါးတွေဟာလာဘူးကြီးဆေးဝါးတွေတုံးဆောင်ထားပြီဆိုကြတဲ့ကတကူမသိတဲ့မသိခြင်းဟာဘူးကြီးပိုက်ပဲခြင်းဘူးကြီးမှားခြင်းတွေဖြစ်တော့ဒါကြောင့်မို့ရည်စည်တာတောက်စားခြင်းဟာရှောင်ကျဉ်ခြင်းဖြင့်ဘဝကိုဆင့်ကျင်အောင်ပြုလာအဲ့တော့ကောင်းပြီဒါနနဲ့ဆင့်ကျင်အောင်ပြုတယ်သီလနဲ့ဆင့်ကျင်အောင်ပြုနောက်ဘာဝနာစိတ်မှာရှိနေတဲ့အညစ်အကြေးတွေမာနဒိဋ္ဌိဟာလာလွယ်မှားနေတဲ့စိတ်ရဲ့အညစ်အကြေးတွေဘာဝနာအမှုနဲ့ဆင်ကျေအောင်လုပ်အဲ့တော့ဆင်ကျေမှလည်းတန်ဖိုးရှိတယ်ဘဝကိုဆင်ကျေအောင်ဒါနနဲ့ဆင်ကျောမယ်သီလနဲ့ဆင်ကျောမယ်ဘာဝနာနဲ့ဆင်ကျောမယ်ဒါနသီလဘာဝနာနဲ့ဆင်ကျောတန့်စင်လိုက်မှဆင်ကျေတဲ့ဘဝကအဲ့ဒီဆင်ကျေတဲ့ဘဝကမှတန်ဖိုးရှိတဲ့ဘဝဖြစ်တယ်အဲ့တော့ဆင်ကျေသောဘဝတန်ဖိုးဆိုတာဆင်ကျေမှတန်ဖိုးရှိတဲ့ဘဝရပါစင်ကြယ်မှုမရှိရင်တန်ဖိုးရှိတဲ့ဘဝကိုရအောင်ဘဝဆိုတာကအဘိဓမ္မာသဘောအရပြောရင်ဘဝဘဝတိဒုက္ခသစ္စာကိုဘုရားကပြောတာဘဝမှန်သမျှဒုက္ခအာလောကဖြစ်ပြီးရင်ပြည့်အဲ့တော့ဒီဘဝကလွတ်မြောက်မှအဆုံးစွန်သောစင်ကြယ်ခြင်းအဆုံးစွန်သောလွတ်မြောက်ခြင်းဆိုတော့ရောက်အဲ့ဒါအဆုံးစွန်သောစင်ကြယ်ခြင်းဆိုတာဘဝကလွတ်မြောက်သွားမှဆိုတော့ဘဝတန်ဖိုးဆိုတာဘဝမရှိမှစင်ကြယ်ခြင်းကိုရဒါကအဘိဓမ္မာနော်လောကုတ္တရာလောကောက်ကြောင့်ဘောဒီလောကီထဲမှာစင်ကြယ်ခြင်းကြတော့မြင့်မြတ်သောဘဝစင်ကြယ်သောဘဝဘာနဲ့တိုင်းမလဲခုနဒါနမှုသီလမှုဘာဝနာဟုတ်ကဲ့ဒါနသီလဘာဝနာတွေအထုတ်ခြင်းအဖြစ်မိမိဘဝကိုစင်ကြယ်အောင်ကြိုးစားနိုင်မှတန်ဖိုးရှိတဲ့ဘဝပိုင်ရှင်တွေဖြစ်မှာဒါကြောင့်မို့လူသားဖြစ်လာရင်လူသားပိတရမယ်လူသားအကျိုးကိုပြုနိုင်မှလူသားပိတတဲ့လူသားတာဝန်ကြီးတဲ့ဖြစ်ယောက်ျားမယင်ယောက်ျားတာဝန်ကြီးရမိမမယင်မိမတာဝန်ကြီးရเนาะမိမကလည်းမိမနဲ့
ထိုက်တန်တဲ့လျော်ကြီးတဲ့လောကအကျိုးဆောင်နိုင်မှုဖြစ်ရမယ်။ယောက်ျားကလည်းယောက်ျားရဲ့အာမံယောက်ျားတို့ရဲ့အချမ်းချမ်းယောက်ျားတို့ရဲ့ခွန်အားနဲ့လောကအကျိုးကိုဆောင်နိုင်မှုဖြစ်ရမယ်။လောကဘဝတော်ကြီးရမယ်။အဲ့တော့လောကကိုအကျိုးပြုနိုင်တဲ့ဘဝပိုင်ရှင်တွေမှာတန်ဖိုးရှိတဲ့ဘဝ။အဲ့တော့အကျိုးပြုတဲ့လူဆိုတာလေခုနကအကုသို့မှုတွေစင်ကြယ်မှအကျိုးပြုတယ်။အကုသို့မှုတွေနဲ့အသက်မွေးနေတဲ့ပုဂ္ဂိုလ်အားလုံးကလောကကိုဖျက်ဆီးနေတယ်ဒါကြောင့်လောကပေါ်မှာတာဝန်မကျေတဲ့ပုဂ္ဂိုလ်တန်ဖိုးမဲ့တဲ့ပုဂ္ဂိုလ်ဒါကလောကအကျိုးပြုနိုင်ခွင့်ရခုနဗုဒ္ဓရဲ့အခြေခံတရားတွေနဲ့ပြန်တိုက်ဆိုကြည့်ရင်ဒါနမှုသီလမှုဘာဝနာမှုအဲ့ဒီအမှုတွေနဲ့ပုဂ္ဂိုလ်ကကိုယ်စင်ကြယ်အောင်လုပ်ရင်းနဲ့စင်ကြယ်ခြင်းဖြင့်တန်ဖိုးရှိစူးစမ်းကြပါအဲ့တော့စင်ကြယ်မှုနဲ့တန်ဖိုးရှိတဲ့ပုဂ္ဂိုလ်ကတော်တွဲနေစင်ကြယ်မှုမရှိရင်တန်ဖိုးရှိမှုရှိတယ်ဟုတ်ပြီနော်။ယာလူတွေဘယ်လောက်ကြီးကြီး၊ကုန်ဒရတ်တွေဘယ်လောက်ရရ။နော်။စီးစိမ်တွေဘယ်လောက်ပေါ်ပေါ်။ခုနကဒါနမှုသီလမှုဘာဝနာမှုနဲ့ကိုယ့်ကိုယ်ကိုစင်ကြယ်အောင်ပြုနိုင်မှုဆိုရင်ဒီပုဂ္ဂိုလ်ကယာလူကြီးပဲ။တန်ဖိုးရှိတဲ့ဘဝပိုင်ရှင်ဖြစ်မှာ။စီးစိမ်ရှိပဲ။တန်ဖိုးရှိတဲ့ဘဝပိုင်ရှင်ရှိမှာမဖြစ်နိုင်ဘူး။ဒါကြောင့်စီးစိမ်နဲ့ယာလူကုန်ပိန်ကအဓိကမဟုတ်ပဲ။မိမိဘဝကိုစင်ကြယ်အောင်ဆင်းကျော်နိုင်ရင်စင်ကြယ်အောင်ဆောင်ရွက်နိုင်ရင်သာလေတန်ဖိုးရှိတဲ့ဘဝပိုင်ရှင်ဖြစ်ပါလိမ့်မယ်လို့ဒီနေ့ဗုဒ္ဓဤအဆုံးအမတရားတော်နဲ့နိုင်ရှင်ပြီးတော့စင်ကြယ်တဲ့ဘဝတန်ဖိုးအကြောင်းကိုဒီလိုလေးဦးဇင်းပြောပြပါတယ်အားလုံးမိမိဘဝကိုမိမိစင်ကြယ်အောင်ပြီးဆောက်ကြပြီးတော့တန်ဖိုးရှိတဲ့ဘဝပိုင်ရှင်များဖြစ်နိုင်ကြပါစေလို့ဆန္ဒပြုပါတယ်